Damaya Zwin Patma Sazam a kanji Sacha Bange Tigani Conti Paya no Tigani Con no Alamedu Paya Tapan Taura Piaga Sholugo Idela Shimbi Yama Nape Dojo Tindi Abemia Kalapalo Samata Nituali Nilemini Tin E Bugo Sini Pizilo Belly Muda Yeshe Shiado Nasilumi Tui Taro Napo Shimbian Dabago Napin Simbi who Shamuila A Mainomui Shamuilaga Achanodi Abedo Tuana Bamini Sholu Jalin Tapa Lemi who shoudo Taura Piaga Namarango Yue Nadi Taura Pia Yipuzo Jinga Labihu Piolo Yeshegule Yipuedo Copilo Toka Tindi Abedo Tuyamigo Napiami Nadi Nama Pin Topia Dodugo Napo Pete Piami who made no mudi die Shamuela Pue Belly Miodo Dwali Belly Mioda Tachidurodi Shamuela Ne Twidoka Don't low you Korodi Chanda Billy Laro Mudalohu Mishao Jado Chanda Billy Taura Pia Yipuzo Jinga Nalabi Mimi Dogo Tashinse Bima Nani do Yepuedo Lajahu so the pit Yesheni Tui Tarogo Tanshinse Yepuedo Koli Trodi Yauladoka Eliabago Jishu since it Taura Pia Quinip Pete Kanya do Dudi Nashi Ma Shi Solido Taura Piaga Tui Nena Tui Yago Majimishuni Tugo Na baby Taura Piadi Lumian the Kedo Minomudimho Ludi Sindarango Jishudai Taura Pia Muga Nalongo Jishudadihu Shamuila A Maindo Mui no Erogenal Sapamesun on Yashide do DTP Yatara Pede Jara Machino Louis Ludulu no Jambai Tabino Jumbo Pipa Daga Tuga Judah being Emma Swin Judah being Nero of Piolo Mayao no Solomon Peter now by ma, down my now by Quedor pit, no? At all, Judah being loop your United, no? Is repeated. The down my now by the bound hard at Simpity. But Tamas Shimbi is seated. Budule Sholu, Alontiba, no? Sholu go Balu being in a canadilla. How dare you read down so move now be all? Piaga Juida no, do the Juida Ramho, Pia Juida Pite. Balu Pia Juida. Janzar Matantinali. Out there, do a yard Pumian, Miate, counter on a Pumiane, Nabiro. To never the Blue Matantinadile. To what to get chore to your no? Handsome boy, no? The gay Lujo. Ero Lure Sura got personal to Girelli, Town of Momone, Chojo Kanga is what you like. A Jaida, no? A Jaida, doesn't know. Ero era Luria Jagulapile. A Sagrega Saturoga, the guess we eat the La Lumio being up to me. Piazkema, Piazkema. Ajamu General being Biba, Alu Piore a chamber. Piazki and Block Kanzami. No? Kanzare. Sholuale, I see my Shamuila Babinile. Prophet no? Shamuila do a 2 way paid a little tinali. No? 2 year Ochomu Amamani Bile, Shimi Biba 2 way paid a lieutenant. Amlo, Mengo we pay a mobile, now through Pera was Piazia, 2 year Kansaja Gomezita. Now le pere. Tamolo allowed Luriga and pere appear to Rogita to Biore. No? Era Jansan Padan, Dino, I case out on Cinema. Toro Yichi, Piago, Pere, Damolo, Ella, Gimare, Apico, Lauta, Dauma, Piaga Baludile. Eh, Lacanevia, no? You pay it, a call you beat it, yes, she don't get Toronto, no? You beat it. Get Mino Shimi, Mino Lugina Shimi, Chija, Chidero, Alon Terapile, yes, she did, Lujoy,
အဖြစ်လဲရှင်ဘီရှင်ဘီဆိုတော့ဖြစ်ရမယ်အဲ့ဒါမှာငါတို့ရှင်ဘီကနော်ဒီလိုရှိတယ်ဆိုပြီးတော့မှပူလေးကြီးလို့မဖြစ်ဘူးလေနော်တိလေးသူကြီးလို့လည်းမဖြစ်ဘူးတကက်ထောင်မောင်းကြီးဆိုအဲ့ဒါမှသူတို့ဘာဖြစ်လဲရှေ့ကနေဆိုထွက်ပြီးတိုက်မှာဟုတ်သူများတွေလိုပဲတဲ့ရှေ့ကနေဘယင်းကထွက်ပြီးတော့မှလို့အခုကျွန်တော်ဒီဘာဘေးရီယန်နေလားဟလာကျွန်တော်တို့အခုကြည့်တဲ့ဇာတ်ကားတစ်ခုရှိတယ်ဘိုက်ကင်းနေရလေထောင်မောင်းကြီးကြီးတယ်နော်ဆိုတော့ဟိုကိကဟိုင်တယ်ကျွန်တော်ပြန်စဉ်းစားကြည့်တယ်နော်အဲ့လိုပေါ့ဖះကနေသူတို့အတွက်ရွေးပေးလိုက်တဲ့အချိန်ဒါမလို့အဲ့ဒီရှောလူကဖះစကားကိုနားထောင်လားနားမထောင်ဘူးတင်းလောက်ပဲခံတယ်နော်ဖះကဒီဆိုတော့ဟိုနော်ဟိုနှုတ်ပတ်တော်ထဲမှာဒါတင်းကျဟိုတားမြစ်ထားတဲ့ယေဘရဟိတ်တွေပဲလုံးဝမကိစ္စဆိုလို့သူကဖြစ်လေသူကမဆောက်နိုင်ဘူးနော်ရှမွေးလောက်မဆောက်နိုင်9လောက်တပတ်လောက်မဆောက်နိုင်တဲ့သူကသူလုတ်ပလိုက်တယ်ဆိုတော့အဲ့ဒီလိုဟာမျိုးတွေသူလှုပ်တဲ့ခါမှာနောက်ဆုံးဖះသခင်မဖြစ်လေသူ့ကိုပယ်ပြီးတော့သူ့နောက်မှာဘယ်သူလဲဒါဝိဒ်ကိုခံဖို့ဖြစ်လာအဲ့တော့ဒါဝိဒ်ကိုခံဖို့ကဲသွားတယ်မင်းတဲ့အဲ့မဲ့ဟိုပေါ့သွားပြီးတော့မှဘိသိက်သွားပြပါတဲ့နော်သွားပြပါဆိုတော့ဟာအဲ့ဒီအချိန်မှာဘယ်သူကရှိနေတော့လဲရှမွေလsorry အဲ့ရှောလူဘယင်လဲရှောလူကတင်ကျွန်တော်ဘာဖြစ်လဲတတ်မှာပေါ့တဲ့ဒါမလို့ကွာတဲ့မင်းသွားတဲ့ခါကျအဲ့ဒီဘိသိက်ပေးဖို့သွားမှာမဟုတ်ဘဲနဲ့ဘာပဲသွားမှာလဲဒါရစ်ပူဇော်ဖို့ပဲရစ်ပရိုက်ကရစ်ပူဇော်တာသူ့အတွက်ဒါပုံမှန်လို့စင်မယ်လေအဲ့မရစ်ပူဇော်ဖို့သွားလိုက်ပါတဲ့အဲ့ဒီလိုပဲအကြောင်းပြပြီးသွားလိုက်ပါဟိုရောက်မှမင်းဘာဆက်လို့မဆိုတော့ငါအသေးစိတ်ပြောပြမယ်သူပြောမယ့်အကြောင်းအရာလေးကိုဒီထက်ရေးထားတယ်ဘယ်လိုရေးထားလဲထိုကတင်ဒီအပေတို့ပြောပြီးငါပြမည်ငါသည်နာမဖြင့်ထုတ်ပြတော်သူကိုငါဖို့ဘိသိက်ပေးရမယ်အတိအကျနော်အတိအကျပြောထားတယ်သူဘယ်လိုပြောထားလဲဘိုင်နေနဲ့သူခေါ်မယ်နော်ဘိုင်နေနဲ့သူခေါ်တယ်ရှမွေလကိုခေါ်တော့မှလည်းပဲဘုရားသခင်ကမဖြစ်လေရှမွေလခေါ်တယ်တစ်ချိန်နှစ်ချိန်သုံးချိန်လေးချိန်မြောက်မှသူသွားတော့ဟုတ်တယ်ကျွန်တော်ကြားပါတယ်ပြောစရာရှိပြောပါဘုရားသူစကားပြောမောရှေကနာမည်နဲ့ခေါ်လားခေါ်တယ်နော်နာမည်နဲ့ထုတ်ခေါ်တာအခုလည်းဒီတိုင်းပဲသူကငါဒီတဲ့နာမဖြင့်ထုတ်ပြတော်သူကိုငါဖို့ပေးတယ်အဲ့တော့အရေးကြီးတဲ့ချက်ပြအဲ့ဒါလေးကိုတော့အဲ့ဒီချိန်မှာဒါရှမွေလရဲ့အားနည်းချက်လို့ပဲကျွန်တော်တို့မြင်တာပေါ့နော်ရှမွေလကဒီကိစ္စကိုနည်းနည်းလေးလူရှုသွားတယ်သူလည်းလောကအမြင်လူအမြင်နဲ့ကြည့်တဲ့အခါကျတော့အေလိယဘာကြီးထွက်လာတဲ့အချိန်မှာနော်အေလိယဘာလည်းစစ်သားပဲလေအဲ့ရှောလူရဲ့စစ်တပ်မှာသူတို့လုပ်ရတယ်အေလိယဘာတို့နောက်ပြီးတော့ဘယ်သူလဲအဘိနဒတ်တို့ဆိုတာသူတို့အကိုကြီးတွေအေလိယဘာစပြီးတော့ထုတ်ပြလိုက်တာနဲ့ဘာဖြစ်သွားပြီလဲဒါပဲဖြစ်မှာပဲနော်ဒါပဲဘုရားသခင်စီကအတန်ကိုသူကဖြစ်လေနားမထောင်တော့ဘူးနော်အဲကြောင့်ဘုရားသခင်သူ့ကိုဆုံးမတယ်ဟောဆုံးမလဲနံပါတ်9မှာထာဝရဘုရားကတဲ့သူမျက်နှာနဲ့အရက်ကိုမကြည့်နဲ့တဲ့လူမြင်တယ်လို့ဘုရားကမြင်တာမဟုတ်ဘူးတဲ့လူကတော့တဲ့အပြင်ကိုကြည့်တယ်တဲ့ဘုရားကတော့နှလုံးသားကိုကြည့်တယ်တဲ့အဲ့တော့ဒီရှမွေဟိုဘောနော်ဒီဒါဝိဒ်တို့နဲ့ပတ်သက်ပြီးတော့မှကျွန်တော်တစ်ချက်လောက်ကြည့်အောင်နော်ဒါဝိဒ်နဲ့ပတ်သက်ပြီးတော့မှတိယာကျုပ်နော်တိယာကျုပ်ကတော့ First Chronicle နော်အင်္ဂလိပ်မှာအခန်းကြီး2အပိုက်ငယ်73ကနေ16အတွင်းမှာနော်အသေးစိတ်ရေးထားတာလေးရှိတယ်အဲ့ဒါတစ်ချက်လောက်ဖတ်စီကျွန်တော်ပါဟုတ်ပြီအဲ့လောက်ဆိုရပါပြီနော်သူတို့မှနှစ်ယောက်ရှိတယ်ဇေရုရာနဲ့အဘိဂဲလဟုတ်ပြီနော်အဲ့တော့အဲ့ဇေရုရာတို့အဘိဂဲလကမွေးတဲ့နော်အဘိရှဲတို့ဘာလို့ဆိုရင်တော့သူတို့ဘာဖြစ်လဲနောက်ပိုင်းကဘူချုပ်တွေအဲ့ဒီဟွာရဲ့ကျွန်တော်တို့ဒါဝိဒ်ရဲ့စစ်တပ်မှာနော်ရှောလူစစ်တပ်မှာအဘိရှဲတို့ပါဆိုရင်ဘူချုပ်နေရာမှာသူတို့ကနေတဲ့သူတွေဖြစ်တယ်အဲ့တော့ပြောချင်တာကဒီမဲ့အားလုံးဒီမဲ့သူ့ရဲ့ညီကောင်မောင်နှမတွေလည်းတွေ့ရတာပေါ့နော်အဲ့ဒါတွဲပြီးတော့မှတ်ထားပေါ့နော်အဲ့တော့ဒါဝိဒ်ကနံပါတ်ဘယ်လောက်လဲ8ယောက်မြောက်ပေါ့နော်8ယောက်မြောက်ဖြစ်တယ်အဲ့ဒီပွဲမှာဆိုရင်ဒါဝိဒ်ကလေးရှိလာရဲ့အဲ့ပွဲမှာမရှိပါဘူးအေးအဲ့ပွဲမှာသူခင်ဗျားတော့မရှိရှာဘူး तू ကဘယ်မှာနေနေရတိုင်းတော့ဟုတ်တယ် तू က तू ကြောင်းနေတာဖြစ်တယ်အဲ့ကြောင့်မို့ဒါဝိဒ်အကြောင်းကိုကျွန်တော်တို့တကယ်ပဲစပြီးတော့မှလေ့လာတဲ့အခါမှာနော်ဒါဝိဒ်အကြောင်းကိုလေ့လာတဲ့အခါမှာဒါဝိဒ်ဟာဘာဖြစ်တယ်နံပါတ်1ကပါလေသူ့အလုပ်ကတိုးဒိမ့်မယ်နော်
တိုးရိမ့်မယ်သူနံပါတ်1ကတိုးရိမ့်မယ်တိုးရိမ့်ကနေပြီးတော့မှသူကဘာဖြစ်လာလဲဆိုတော့တဖြည်းဖြည်းနဲ့သူတီးနေတဲ့တီးတာခတ်တာလေးနော်ရတယ်သူကအဲ့တော့သူကဘာလုပ်ရလဲရှင်ပင်စီမှာဆောင်းနေပြီအဲ့တော့ဂီတပညာရှင်လည်းသူဖြစ်တယ်နော်ဂီတပညာရှင်ဖြစ်တယ်ဂီတပညာရှင်ဖြစ်တယ်နောက်ပြီးသူကတိုးရိမ့်ဖြစ်တယ်နောက်ပိုင်းကျတော့သူကဘာရေးလာလဲဆာလန်ရှင်နေဆာလန်ကျန်နေရေးလာပြီးတော့မှနော်ပွဲရေးလာပြီးတော့ဘာဖြစ်လဲဆာလန်ဆရာဖြစ်လာနောက်ပိုင်းအဲ့ဒီကနေစင်ဘာဖြစ်လဲဆိုတော့သူက prophet ပြုတာလည်းလုပ်တယ်နော် prophet ပြုတဲ့ကိစ္စကိုလည်းသူလုပ်တယ်သူ prophet ပြုတဲ့အများကြီးပဲနော်ဟိုခရစ်တော်နဲ့ပတ်သက်ပြီး prophet ပြုတာလည်းရှိတယ်အဲ့တော့သူ prophet လည်းဖြစ်တယ်နောက်သူကဘယင်လည်းမဖြစ်ဘူးလားသူဘယင်လည်းဘယင်ပဲသူ့မှာသူလုပ်တဲ့အလုပ်တွေအများကြီးရှိတယ်တိုးရိမ့်လည်းဖြစ်တယ်ဂီတပညာရှင်လည်းဖြစ်တယ်ဆာလန်ဆရာလည်းဖြစ်တယ် prophet လည်းဖြစ်တယ်နောက်ပြီးတော့ရှင်ဘင်လည်းဖြစ်တယ်ရှင်ဘင်မှာ to get the greatest နော်အခု Israel နိုင်ငံရဲ့အလံမှာရှိတဲ့ကျဲအဲ့ဒါဘာလို့ခေါ်လဲ David Star လို့ခေါ်တာနော် David Star လို့ခေါ်တာတွေ့လိမ့်မယ်ဒီ Israel နိုင်ငံနော်6တောင်တတိကနှလုံးကိုအထက်အောက်ဘာလို့လဲဆိုတာပထမတတိကနဲ့ဟိုကောင်နဲ့ပြောင်းပြန်လာတဲ့တတိက6တောင်ကြီးနော် David Star လို့ခေါ်တာနာမည်ကြီးပါတယ်အင်မတန်နော်ဒါဝိမင်းကြီးဟာအဲ့ဒီမှာပဲလူတွေဒီမှာပဲနာမည်ကြီးတာမဟုတ်တော့တမန်ကျမ်းစာထဲမှာလည်းပဲဘယင်းနေကိုနော်ကျွန်တော်တို့20လောက်ကိုဖော်ပြပြီးတော့မှမှတ်တမ်းတင်တဲ့အခါမှာသူဟာဒီဘယင်းကနာမည်ပေါ့နော်ဒီဘယင်းဒီအဘဒါဝိလမ်းသို့မလိုက်အဘဒါဝိလမ်းသို့မလိုက်အဲ့လိုမျိုးတွေရေးထားတဲ့အခါကျတော့ဒါဝိကဘလို့ပုဂ္ဂိုလ်မျိုးလဲတို့စိတ်ဝင်စားစကောင်းတယ်နော်ဒါဝိဟာတကယ်တမ်းဒါဝိအကြောင်းကိုစဉ်းစားတဲ့အခါမှာဒါဝိလို့ပြောလိုက်ရင်ခင်ဗျားတို့မျက်စိထဲမှာဘာလေးသွားမြင်လဲတို့ကြောင့်သားလေးနောက်ပြီးတော့အဲ့ဒါတကယ်နော်ဂေါလိယကိုဘာလုပ်ကြလဲခေါင်းဖြတ်ခဲ့တယ်သူဖြစ်တယ်ဂေါလိယဆိုတာကသိတဲ့အတိုင်းပဲနော်သူငငယ်တုန်းကသူစစ်တပ်ထဲမှာမဟုတ်သူကတိုးကြောင်းနေရတဲ့အချိန်မှာနော်တိုးတွေကိုပြစ်ထားပြီးတော့မှသူ့အကိုရီစီမှာလာပြီးတော့မှစားစရာလေးတွေလာပို့နေတဲ့အချိန်လေးမှာတွေ့လိုက်တော့ဟွာကြီးကလုံနေတာကို challenge ရှုံးတာဟေးမင်းတို့ဣသရေလတွေကနေတော့ထွက်ခဲ့နော်ငါလည်းတိုက်မယ်ငါတို့ရှုံးရင်မင်းတို့ဂျုံခံမယ်မင်းတို့ရှုံးရင်ငါတို့ဂျုံခံထွက်ခဲ့တယောက်စီနော် challenge လုပ်နေတဲ့အချိန်မှာသူကလုပ်တယ်ဆဲဆိုပြီးတော့မျိုးပေါ်သိတဲ့အတိုင်းပဲနော်ခံမရအောင်ပြောပြီးတော့မှဘယ်လိုလဲမင်းတို့တတ်တိမရှိဘူးလားတတ်တိမရှိဘူးဆိုရင်ထမင်းဝတ်ထားလိုက်ပါညာမျိုးတွေပါမှာပေါ့နောက်တော့မှလို့ပြောရင်တော့ဒါဘယ်လိုအဲ့ဒီဟာဘသူကကြားသွားလဲဒါဘယ်ကကြားတော့မရဘူးကြည်စမ်း तू ကပါလဲနော်ငါတို့ကဘာတူလဲအဲ့ဒီခါမှာ तू ဘာတူလဲဆိုတော့ तू သိနေတာ तू ကဘာတူလဲငါတို့ကအယေပြားလိချင်းကိုခံရတဲ့သူအယေပြားလိချင်းဆိုဘုရားသခင်နဲ့ပဲတည်တံ့ခွဲထားတဲ့သူဖြစ်တယ်နော်ဘုရားသခင်ရဲ့ chosen ဖြစ်တယ်ဒါသိရကြည့်တယ်နော်တခါကျွန်တော်တို့ကကိုယ့်ရဲ့ identity ပြောင်းနေတာကိုယ့် identity ပြောင်းနေတာကိုယ်ဘာတူမှမသိဘူးမသိတဲ့ခါကျရောပြီးတော့မှအားလုံးနဲ့ရောပြီးတော့နေရမယ်ဆိုတော့ရောနေတာကိုယ်ဘာသူမှတော့မသိတော့ကိုလည်းဘာသူမှမသိဘူးသူတို့ကလည်းသူတို့နဲ့ပဲတူပဲလို့ထင်တယ်အသိရေးကြည့်တဲ့ချက်နော်သိရေးကြည့်တဲ့ချက်ဖြစ်တယ် identity ကဆိုရှိတယ်ကျွန်တော်တို့မှာမိမိဘာတူလဲဆိုတာကိုဖော်ပြတဲ့ကဖြစ်တယ်အခုဒီမှာနေတဲ့ခါမရှိလားရှိတယ်ကိုရီးယား ID ရှိတယ်အဲ့ဒါမရှိခံနေလို့မရဘူးအဲ့ဒါနည်းနည်းလေးကုန်သွားတော့မရဘူးအဲ့ဒီကလေးပြပြီးတော့ဖြစ်လေကျွန်တော်တို့ကဘန်စာအုပ်ပဲလို့ဘာပဲလို့တနေရာသွားရင်နော်လက်မှတ်ဝယ်မလားတခုလို့အဲ့ဒါလေးပြအဲ့ဒါအရေးကြီးတယ်နော် तू ဘသူလဲဆိုတော့ तू သိတယ်ငါတို့လိုအရေးပြားလှီးခြင်းကိုခံရတဲ့ဖျားလူတွေကိုအရေးပြားလှီးခြင်းမခံရတဲ့နော်ဒီသာသနာပလူအဲ့လိုပဲပြောပါပေါ့နော် pagan လို့ပြောတယ်အင်္ဂလိပ်စကားမှာ pagan ကတော့သာသနာပလူလို့ပဲတော့ပါပြန်လာတယ်ဆိုအင်္ဂလိပ်သားအဲ့ဒီလူတွေကငါတို့ကိုကျိန်းပါရမယ်ကြောင်းသူတို့ကပါတယ်လီလိုငါဘာဖြစ်မလဲသူကအဲ့ဒီဟာစာသူ့မှာပါရှိတယ်သူ့မှာသူဘသူလဲဆိုတော့သိတယ်သူ့မှာယုံကြည်ခြင်းဆိုတော့ man of faith ကျွန်တော်ပြောချင်တယ်သူကယုံကြည်ခြင်းနဲ့ဆိုင်တဲ့သူဖြစ်တယ်နော်အခုယေရှုခရစ်တော်ဒီလောကကိုကြွလာတဲ့အခါမှာယုံကြည်သောသူတိုင်းဘာဖြစ်စေလဲထာဝရအသက်ကိုရတာနော်အဲ့တော့ဒီအမျိုးအနွယ်ကိုဒါဝိဒ်အမျိုးအနွယ်ကိုရွေးထားတာဘာဖြစ်လဲအကြောင်းရှိတယ်နော်ဒါဝိဒ်ကိုယ်တိုင်ကဘာဖြစ်နေလဲယုံကြည်ခြင်းနဲ့ဆိုင်တဲ့သူဖြစ်တယ်နော်ယုံကြည်တဲ့သူဖြစ်တယ်ဘုရားကိုအားကိုးတယ်ဘုရားကိုကိုးစားတဲ့သူဖြစ်တယ်ဘုရားကိုယုံကြည်တဲ့သူဖြစ်တယ်သူဘလောက်ထိပြောလဲဆိုတော့တိုက်တော့မတိုက်တော့တိုက်ပွဲကဘာမလုပ်သေးဘူးသူဘာပြောလဲဆိုတော့သူဟာတဲ့ကျွန်တော်တတ်ခဲ့တယ်တော်တဲ့ကတဲ့ဝက်ဝင်တို့ရှင်သေးတို့တွေကတကောင်ကောင်လိုပဲဖြစ်မှာအပြတ်ပြောလိုက်ပြီးသားသူကနော်ပြ
ပြောပြီးသားအဲ့တရားတကောင်ကောင်လို့ပဲကျွန်တော်ကအေးစစ်စစ်ပါပဲလုံးဝမကြောက်တာကြည့်လိုက်ပါသူ့ကြောင့်ဖတ်ကြည့်တာအဲ့တိုက်ပွဲအခြေအနေကြည့်လိုက်ကြောက်ရွံ့နဲ့တိုက်ခဲ့တာမဟုတ်ဘူးလုံးဝသူ့ဘက်ကဒီပွဲကသူဘာဖြစ်လဲမတိုက်ခင်နေရဆက်သူကနိုင်ပြီးသားသူအဲ့လိုလူမျိုးနော်ဒါဝိကနေအဲ့ဒါငငယ်လေးပဲရှိသေးတယ်သူဘာမှမသိသူတက်တာတိုးချောင်းတာပဲတက်တယ်လေတိုးတွေကိုကာကွယ်ထားလို့သူတက်တယ်အဲ့ဒါတော့လောက်လွဲတော့ပြတ်တက်တယ်နော်သူကရိယာလိုက်လွဲကျွန်တော်တို့ဗမာပြည်လို့ဆိုဘာပြောမလဲလေးကွာလေသူတို့ကြတော့ဒီလိုလွှဲပြရတယ်ကျွန်တော်တို့ကတော့ဘာနဲ့ပြတ်တယ်ဒါပဲရှိဒါမျိုး तू ဟာဘာဖြစ်လဲ तू အဲ့ဒါကိုလည်း तू အားကိုးတာမဟုတ်ပါဘူး तू ပြောတဲ့အခါမှာငါလေးခွနဲ့လာတယ်လို့ပြောလားမပြောဘူးမင်းကတော့ဂီတော်လည်းနေပါတယ်ငါကတော့ထာဝရဘုရားနာမနဲ့ငါလာလို့လာအဲ့ဒါလည်းအရေးကြီးတယ်နော်ထာဝရဘုရားနဲ့နာမနဲ့လာတယ်လို့ပြောမယ်လို့ तू သုံးနေတဲ့လေးခွမယူသွားမနေတာလားမဟုတ်ပါဘူးကြောက်လဲ၄၅လုံးတော့တည်သွားပါတယ်ကြောက်ချိုးလေး၄၅လုံးချောင်းညကောက်သွားတယ်အများကြီးမဟုတ်ဘူးဒါမှမဟုတ်သုံးတာတော့တလုံးမဲ့သုံးတယ်ကြောက်ခဲတလုံးမဲ့သုံးတယ်လို့ပြောပါကျမ်းစာအဲ့တလုံးနဲ့လည်း तू အနိုင်ရတယ်ဒါမှမဟုတ်အဲ့ဒီအနိုင်ရတာကြောက်ခဲကြောက်အနိုင်ရတယ်မဟုတ်ပါဘူးဘယ်သူကြောင့်လဲဟုတ်တယ်ကြောက်ခဲနဲ့တော့ပြစ်လိုက်တာပဲဒါမှမဟုတ်အနိုင်ရတာအနိုင်ပေးတယ်တာဘာဖြစ်လဲဖျားပါသူ့ကိုငိုက်စိတ်ကြစီတဲ့သူကဖျားပဲဖြစ်တယ်သူ့ကိုအနိုင်ပေးတဲ့သူကဖျားဖြစ်တယ်ဒီနေ့ကျွန်တော်ကဒါဝိဒ်နဲ့ပတ်သက်တဲ့အကြောင်းကိုပြောတဲ့အခါမှာသူရဲ့နော်သူမိမဘယ်နှယောက်ယူခဲ့တယ်သူဘာလို့အဲ့ဒါတွေမဟုတ်ဘူးနော်သူရဲ့တကူကြီးကိုပြောချင်တာမဟုတ်ဘူးသူနဲ့ဖျားနဲ့ကြားမှာနော်ဘလို့အဆက်အသွယ်ရှိခဲ့တယ်လေဖျားကသူ့ကိုဘာလို့စိတ်ဝင်စားတာလဲသူ့အကူကြီးတွေရှိရနေထော်တော်မောင်းကြီးတွေတွားနေတဲ့အချိန်မှာလုံးဝဖျားကစိတ်ဝင်စားဘူးနော်ဟိုးတိုးကြံထဲမှာရှိနေတဲ့ဒါဝိဒ်ကိုဘာဖြစ်လို့စိတ်ဝင်စားတာလဲခင်ဗျဘယ်မှာပဲနေနေနော်ခင်ဗျဘယ်မှာပဲနေနေဘုရားသခင်စိတ်ဝင်စားတဲ့သူဖြစ်ဖို့အရေးကြီးတယ်နော်ခင်ဗျရှေ့မှာထွက်ပြနေမှာမဟုတ်ရှေ့ထွက်ပြတယ်ခင်ဗျဘုရားစိတ်ဝင်စားနေမှာစိတ်မှန်ခင်ဗျကြိုက်တဲ့ပုံစံနဲ့ထွက်ပြသူစိတ်ဝင်စားနေမှာစိတ်မှန်ဘာကြောင့်လဲသူကဘာကိုကြည့်တာဟုတ်တယ်နှလုံးသားကိုကြည့်တာဗျအဲ့ဒါကိုကျမ်းစာမှတ်တမ်းတင်တာလေအဲ့ချက်ကျွန်တော်ကြည့်နေတယ်အခန်းကြီး73ကြည့်အောင်အခုကျွန်တော်တို့ရာဇဝင်ပထမစာဆောင်ခန်းကြီး16ကိုကြည့်နေတာနော်ခန်းကြီး73ကိုတစ်ချက်ကြည့်အောင်ခန်းကြီး73အပိုက်ငယ်14ကိုဖတ်ရအောင်ယခုမူကားတီဤအာနာမတိယတဲ့ထာဝရဘုရားသည်စိတ်နှလုံးတော်နှင့်ညှဉ်းညွတ်သောသူကိုရှာတော်မူ၏တဲ့ထိုသူသည်လူမျိုးတို့အပေါ်မှာမင်းဖြစ်စေခြင်းကထာဝရဘုရားမိန့်တော်မူပြီအကြောင်းမူကားတင်းသည်ထာဝရဘုရားမှာထားတော်မူသည့်အတိုင်းမကျင့်ဟုရှောလူအားဆိုတယ်เนาะအဲ့လိုပဲရေးထားတယ်အဲ့ဒီမှာရေးထားတဲ့ဟာလေးကသဘောကျစရာကောင်းပါတယ်ထာဝရဘုရားသည်စိတ်နှလုံးတော်နှင့်ညီညွတ်တော်သူစိတ်တိုင်းကြပါသူစိတ်နဲ့เนาะဘုရားသခင်စိတ်နှလုံးတော်နဲ့ဘာဖြစ်နေလဲ matching ဖြစ်တဲ့သူပေါ့เนาะဘုရားသခင်စဉ်းစားလို့ပေါ့အဲ့လိုအဲ့ဒါကိုသူဘာဖြစ်လဲဘုရားကရှာတယ်တဲ့နော်အဲ့သူတွေးတဲ့ခါမှာဖြစ်လဲโอเคတဲ့တွေးပြီတဲ့သွားပြီးတော့ဘာဖြစ်လဲပြီးပါတခါတည်းသွားပြီးတော့မှတော့သားအငယ်ဆုံးပေးပါလို့မပြောဘူးကျွန်တော်သိတဲ့ဘောကြတယ်အဲ့လိုပြောလိုက်ရင်နာမည်နဲ့ပဲပြောလိုက်တာနာမည်နဲ့ပဲပြောမယ်ဆိုတော့မမှားဘူးလားအဲ့ဒီဘာကြီးရှက်ပွေးလားမှားတော့မယ်နော်ဘုရားမှမပြောသေးပဲနဲ့ तू ကတကယ်ဆိုကိုတော့အဲ့ဒါလားလို့မေးရမှာလေနော်ကိုတော့အခုတယောက်တော့ထွက်လာပြီအဲ့ဒါလားလို့မေးရမှာငါလည်းမပြောသေးပဲနဲ့ဘာဖြစ်လဲတယောက်ပြီးတယောက်โอเคဟုတ်သေးဘူးဒါပဲပြောရမှာပထမတယောက်ပြတာရှိသေးတယ်နော်ဒါပဲဖြစ်မယ်ဒုတိယပြတော့လေအဲ့ဒါများလားမသိဘူးပြနေတော့မယ်နော်တခါခါကျရင်ဖျားလူတွေလည်းပဲဘာဖြစ်လဲဖျားလူတွေဘာကိုသွားကြည့်လဲဇာတိရောက်သွားပြီးကြည့်တယ်နော်ဒါကြောင့်အသင်းတော်မှာကပတ်စံရှိတယ်တော့ယာရူးရှိတယ်ဆိုရင်ဘာဖြစ်လာလဲတခါလေးနဲ့ရောက်တော့မနေ့တနေ့မှရောက်လာချစ်ချင်းတခါအသင်းတော်ဥက္ကဋ္ဌပေးတာနော်ဟုတ်တယ်ကိုမျိုးကိုရမှာလေတကယ်လူကြီးနေနော်တကယ်ခရိုင်စစ်ပါညာအဲ့လိုမျိုးအစ်စ်နော်ရောက်လာပြီဆိုတော့ချက်ချင်းမှဖြစ်လေအိုးအသင်းတော်တွေကလည်းမျိုးတစ်မျိုးမှအများကြီးတခါနဲ့သူစီကိုအပြေးသွားကြတာပါစတာတွေကသွားပြီးတော့အသင်းသူတို့စီမှာဖိတ်ပြီးတော့ဘာဖြစ်လဲနေရမလွတ်အောင်တခါနဲ့နေရနဲ့ဘာဖြစ်လဲနေရပေးပလိုက်တော့ဘာစီးမင်းဘာစီးမဟိုဟာဒီကြည့်မနေဒါဆိုရင်သူတို့ဘာနဲ့ပေးနာဇာတိရပေးနော်လေဒါအရာရှိဆယ်ဘုန်းဘုအများကြီးထည့်နိုင်မယ်ဒါရင်းလျှောက်ပေးနောက်တော့ဘာပဲဖြစ်လာလဲတင်းတော့မှာပြဿနာပဲတက်လာနော်ဘာကြောင့်လဲဆိုတော့တကယ်တမ်းကျတော့တင်းထောက်ကိုပေးတဲ့အခါမှာတင်းထောက်ရဲ့ guideline တွေမရှိဘူးလားရှိတယ်အတင်းတော့ guideline လည်းရှိတယ်အတင်းတော့ membership ဘယ်လောက်ဖြစ်ပြီးသားဖြစ်ရမှာအကုန်ရှိပြီးသားအားမှမကြည့်ဘူးတိုင်းပေးချင်ပေးတယ်
exception နော်ဒါတော့ချွင်းချက်ဆိုတာချွင်းချက်ဆိုတာရှိတယ်ဆိုချွင်းချက်ဆိုတော့ဒီထားလိုက်ပါတော့ကျွန်တော်ပြောချင်တာကလူစားတီးနဲ့လှုပ်တဲ့အရာပဲအတင်းတော့ဘယ်မှာရည်ညွှန်းတာမဟုတ်ပါဘူးလူကဘာဖြစ်လဲဟုတ်တယ်အဲ့ဒီဟာကိုအခုလည်းမမြင်ရဘူးလားမြင်ရတယ် तू ကဘုရားလူပါပဲရှမွေလနာမည်ကြီးပဲရှမွေလနဲ့ပတ်သက်ပြီးတော့ तू နောက်ဆုံးအနားယူမဲ့အချိန်မှာ तू ပြောတဲ့စကားသိသွားကြတယ်ငါမင်းတို့စီကတိုးလေးတကောင်စိတ်လေးတကောင်နော်မတရားသဖြင့်လွင်ငါ့ကိုအခုပဲပြောတက်သေးနဲ့ပြောငါမင်းတို့ဘာမတရားလုပ်ခဲ့မှုလဲရှိတယ်ဘာဖြစ်လဲ तू challenge လုပ်ရတယ် तू တကယ်ပဲပဲမှန်ကန်တဲ့သူပဲဖြစ်တယ်အဲ့ဒီတော့မှန်ကန်တဲ့သူဖြစ်တော်လဲ तू လည်းဘာဖြစ်ခဲ့လဲ तू လည်းမှားယွင်းစွာနဲ့နော်ရွေးချယ်ခဲ့တာကြုံတွေ့ရဘုရားတော့မကြည့်ဘူးမဟုတ်ဘူးတဲ့မဟုတ်ဘူးတဲ့ तू စိတ်ထဲမှာရှိဘုရားသိတယ်လေနော်မဟုတ်ဘူးတဲ့ပြောဒါကဒါဝိဒ်ကိုစားပြီးတော့ဘယင်ဖြစ်ဘိသိက်ပေးဖို့နော်လွတ်လိုက်တဲ့အချိန်မှာတွေ့ရတဲ့ဖြစ်ပျက်လို့ကျွန်တော်ဝေငှတာဖြစ်ပါတယ်အဲ့တော့ဆက်ပြီးတော့ကျွန်တော်ကြည့်အောင်အဲ့တော့ချိန်တော်မှနော်ကျွန်တော်ပြောချင်တာတွေမပြောမိမှဆိုရင်ကဲဆက်ပြီးတော့ကျွန်တော်ကြည့်အောင်နော်အဓိကကျွန်တော်ဗာပြောချင်လဲဆိုတော့ဒါဝိဒ်ရဲ့အသက်တာမှာဒါဝိဒ်ရဲ့အသက်တာမှာသူကအဓိကရေးချင်တာသူကဖျားနဲ့ဘာလုပ်လဲဆိုတိုင်ပင်နဲ့အသက်တာအများကြီးတွေ့ရနော်ဖျားနဲ့ဘာလို့လဲတိုင်ပင်နဲ့တိုင်ပင်အခု तू လောက်ကြတဲ့အခါမှာသူ့ရဲ့စစ်တိုက်တဲ့အရာတွေမှာဖိလစ်တင်းပေါ့နော်ဖိလစ်တီလူတွေကိုတိုက်တာရှိတယ်အာမလက်လူတွေကိုတိုက်တာရှိတယ်နောက်ဒါမြို့တစ်မြို့ဆိုတော့ယူဒမြို့မှာမြို့တွေအများကြီးရှိတယ်ကျွန်တော်ဘယ်မြို့မှာနေရမလဲကိုတော့နော်မေးတယ်လေနော်အဲ့ဒါဖျားစကေအတောင်မှာဖြစ်လေကြားပြီးတော့ तू မေးတယ်နောက်ရန်သူကလာတိုက်သွားတယ်သူတို့ကိုတိမ်းသွားတယ်စုံတော့ပြတယ်ကိုတော့ဒီအလုံးကြီးကိုကျွန်တော်လိုက်ရမှာလားတဲ့လိုက်ရင်ကျွန်တော်ပြန်ရမှာလားတဲ့သူဖျားကဘာဖြစ်လဲမေးတာအဲ့လိုမျိုးမေးတဲ့အကြောင်းအရာတွေကိုတမန်ကျမ်းစာမှတ်တမ်းတင်ထားတယ်အဲ့မှတ်တမ်းတင်ထားတော့ကျွန်တော် first Samuel အဲ့တော့တိရပေါ့နော်ရာဇဝင်ပထမစာဆောင်အခန်းကြီး23နော်ဒီမှာအပိုင်ငယ်2နဲ့အပိုင်ငယ်4မှာနှစ်နေရာတွေ့ရတယ်နောက်တိရပဲနော်အခန်းကြီး30အပိုင်ငယ်8မှာတခါတွေ့ရတယ်နော်နောက်ပြီးတော့မှအဲ့တော့3နေရာဖြစ်သွားပြီပေါ့နော်3နေရာဘုရားသခင်မှာတိုင်ပင်ပြီးတော့မှသူအလုပ်လုပ်တဲ့ဟာ3ခုတွေ့ရတယ်နောက်2ရာတော့ရေးတာနော်2ရာအခန်းကြီး2အပိုက်ငယ်1မှာတခါကျွန်တော်တွေ့ရတယ်နောက်ပြီးတော့2ရာအခန်းကြီး9အပိုက်ငယ်19ကနေ19မှာကျွန်တော်တွေ့ရတယ်နော်အဲ့တော့စစ်တိုက်ရတဲ့အခါမှာဘယ်လိုတိုက်ရမလဲလို့သူမေးတာနော်တိုက်တဲ့အခါမှာအဲ့တော့ဒါပြအမေတက်တယ်မသွားနဲ့တဲ့နော်နောက်ကနေဝိုင်းပြီးတော့ပိုးစာရိုဘက်ကနေချီတက်ပြီးတော့မှသိရမယ်ဘုရားသခင်စီကနေဘာတောင်းလာသူနီးပရိရတောင်းတယ်နော်ဘုရားသခင်ကျွန်တော်ဘယ်လိုစစ်စီလောက်ရမလဲဆိုတော့သူကဘာဖြစ်လဲတောင်းတယ်ဘုရားသခင်စီကနီးလဲသူတောင်းတယ်အဲ့တော့ဘုရားကသူ့ကိုနီးပေးပါတယ်နော်နောက်ပြီးတော့2ရာအခန်းကြီး9အပိုက်ငယ်23မှာနော်အဲ့ဒီမှာလည်းသူဘာဖြစ်လဲဘုရားသခင်စီကနေပြီးတော့မှသူကဒီအကူကြီးတောင်းပါတယ်နော်ဘုရားနဲ့ဒီဘာလောက်ရမလဲဆိုတာတွေကိုသူကတောင်းပါတယ်အဲ့တော့တစ်ခုစီရဲ့နောက်ဆုံးကတော့ second Samuel မှာနော် second Samuel ဂိဗောင်မြို့သားတွေနဲ့ပတ်သက်ပြီးတော့မှနော်ဂိဗောင်မြို့သားတွေကိုရှောလုလက်ထက်မှာနော်ရှောလုလက်ထက်မှာသူတတ်လိုက်တဲ့ဟာရှိတယ်တကယ်ဆိုအဲ့ဒါမတတ်ပါဘူးဆိုပြီးတော့မှဖျားရဲ့နာမနဲ့ကြိမ်ဆိုခဲ့တာကိုယောရှုမှတ်စာမှာနော်ဂိဗောင်မြို့သားတွေကသူနဲ့ဥပဒေပြင်းနေလေနော်အဝေးရလာတဲ့ပုံစံမျိုးနဲ့သူဘာလုပ်လဲမိသားလာပဲသူတို့ကိုတတ်မှာဆိုတော့တကယ်တော့2ရက်3ရက်ခီးလောက်ပဲဝေးတော့တာတကယ်လို့သူတို့ကလုံးမယ်ဆိုရင်အကုန်လုံးလာပြီးတော့မှဘယ်လိုခေါ်မလဲဒီငိမ့်ချမ်းရေးမယူဘူးဆိုသူတို့အသက်ခံပါလေအဲ့တော့သူတို့ပါတယ်အဝေးကြီးလာတဲ့ပုံစံမျိုးနဲ့လှုပ်ပြီးတော့မှလှုပ်လိုက်တော့နောက်တော့ပြန်တော့တွေ့တယ်ဟုတ်တော့ကြောက်လို့ပါတဲ့ခွင့်လွှတ်ပါပေါ့နော်အဲ့တော့ဖះနာမနဲ့ကျိန်ဆူပြီးတော့သူတို့တက်လို့မရအောင်အဲ့ဒီတပ်မတက်ပါဘူးလို့ကျိန်ဆူထားတဲ့ဟာကိုရှော့လို့တဲ့ထက်မှာတက်ခဲ့တဲ့အတွက်ကြောင့်မို့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့မှဒီ3နှစ်လုံးနော်3နှစ်လုံးသူတို့ဒီ farming ပေါ့နော်ငတ်မခေါင်းပါခြင်းဖြစ်တာအဲ့ဒီကိစ္စကိုလည်းပဲဒီကိစ္စဘာလို့ဖြစ်တာလဲလို့ဘသူလို့လဲဖះကိုပြောတဲ့အခါဖះအဲ့ဒါဖွင့်ပြဒီလိုဖြစ်တယ်လို့ပြောတော့သူဘာလို့လဲအဲ့ဒါနဲ့ဂီးပေါင်တွေကျင်အောင်ဆိုကဲကျွန်တော်တို့ဒီအတွက်နော်ဘာလို့ရမလဲအဲ့ဒါဆိုရင်အဲ့တတ်တဲ့သူတွေနဲ့ဆိုင်တဲ့သူဘသူတွေကိုနော်ပြန်ပြီးတော့မှဟိုပါပေါ့တေမိတ်ပြန်ပြီးဖို့ဆိုတော့သူတို့တောင်းဆိုတဲ့အခါမှာအဲ့ဒီတိုင်းပဲပြန်ပြီးတော့မှသူကစီရင်ပြီးတယ်အဲ့တော့လက်ရှိအဲ့ဒီအခြေအနေမျိုးလေးပေါ့လုပ်တဲ့ဟာလေးတွေကိုကျွန်တော်ပြန်ပြီးတော့မှတွေ့ရတဲ့အခါမှာသူရဲ့ဖះနဲ့တိုင်ပင်တဲ့အသက်တာနော်ကိုကျွန်တော်တို့အများကြီးတွေ့ရတယ်အဲ့တော့ကိုသက်တာမှာကိုကျွန်တော်အဲ့ဒါကိုဘာဝေငှကျင်လဲဆိုကျွန်တော်တယောက်စီတိုင်း
ကိုယ့်ရဲ့အသက်တာမှာတခါတခါအရေးကြီးတယ်လို့ကိုယ့်ကိုယ်ထင်တယ်ဒါတော့ဘုရားနဲ့ခင်ဗျာတကယ်တိုင်ပင်ရလားဘုရားသခင်စီကအဖြေကိုတကယ်ရသလားနော်ဆိုပါတော့အခုလူငယ်တွေဆိုပါတော့လူငယ်တွေဆိုရင်နော်ကိုယ့်ရဲ့ဟို partner အတွက် partner လို့ပြောတဲ့ကောင်ကြီးစားကိုပြောတာမဟုတ်နော်လာမဲ့ future partner ကိုယ့်ရဲ့ခင်မွန်းလောင်းနော်ကိုယ့်ရဲ့ဇနီးလောင်းအရေးကြီးတယ်လေနော်အဲ့ဒီအတွက်ဘယ်လောက်တိုင်ပင်တယ်လဲဘုရားနဲ့အဖြေရောတကယ်ကိုရသလားနော်ဘုရားသခင်စီကတိကျတယ်နော်နမိတ်လက္ခဏာတောင်းလို့ဘုရားကနမိတ်လက္ခဏာပေးမှာပေါ့နော်ဆိုတော့တကယ်အရေးကြီးတဲ့ကိစ္စတွေမှာသူကဘာလုပ်လဲတိုင်ပင်ခဲ့ပြီအဲ့တော့ကျွန်တော်လူငယ်တွေကျွန်တော်အားပေးခြင်းတယ်နော်ဒါဝိစီကနေဘာပေါ်ပြလဲဆိုတော့ဘုရားနဲ့ဘာဖြစ်လဲတိုင်ပင်ပြီးတော့မှလှုပ်တတ်တဲ့အသက်တာကျွန်တော်တို့ဟိုဝေးခခြင်းပါတယ်နော်အဲ့တော့တယောက်စီတဲ့အသက်တာမှာကိုယ်သဘောနဲ့ကိုညံကိုအမိမပြုနဲ့တဲ့သွားလေရရ၌ထာဝရဘုရားကိုမျက်မှောက်ပြုလို့ဘာလို့လဲယေရှုခရစ်တော်ရဲ့နာမည်ကိုကျွန်တော်တို့ကျမ်းစာမှတ်တမ်းတဲ့အခါမှာနာမတော်မူကားအော်ဝဲတိုင်ပင်ဘက် wonderful counselor လို့ပြောတယ်သူကအော်ဝဲတိုင်ပင်ဘက်လို့ပြောတယ်တိုင်ပင်ဘက်ဆိုတာဘာဖြစ်လဲတိုင်ပင်ရမှာဖြစ်တယ်လူနဲ့တိုင်ပင်တော့ဘာဖြစ်လဲဟာလူချန်နေရှိမှာပေါ့လူဆိုတာနော်လူအမျိုးမျိုးချန်တာလေနော်လူရဲ့အမြင်တွေကအများကြီးမှားနေတယ်ကောင်းတယ်ဒီမှာမှားရင်မှားအဲ့တော့တကယ်တိုင်ပင်ရမှာဘာလို့လဲဘုရားသခင်ပဲ wonderful counselor ဖြစ်တယ်ဘုရားအဲ့ဒါကိုတိုင်ပင်ဖို့ကျွန်တော်ဒီနေ့ပြောချင်အခုဒီခရစ်စမတ်ကာလမှာဘုရားနဲ့တိုင်ပင်ပါနော်ဘုရားနဲ့တိုင်ပင်ဘုရားသခင်စီကအဖြေရပြီးဖို့သူအစင်းသင့်မယ်တိုင်ပင်တဲ့သူကအခုနိုင်ငံတော်တိုင်ပင်ကနော်ကျွန်တော်နဲ့ဘာမှရှိတယ်သူဘာလုပ်လဲကျွန်တော်တကယ်အရေးကြီးကသူတို့တိုင်ပင်အခုဒီတိုင်းပဲကျွန်တော်တို့မှလည်းအတိုင်ပင်ခံရှိတယ်နော်ကျွန်တော်တို့ဒီကနေတော့သူနဲ့တိုင်ပင်ဖို့အတွက်တစ်ခါတစ်ခါမှကျွန်တော်နဲ့ဆိုင်နေတာပေါ့ဗျာဆိုပါစို့ဥပမာပေါ့နော်ဟိုအခုရှိမယ်ကိုနဲ့တခါခါသူတစ်ခုလုပ်တယ်ဆိုရင်ကျန်ငါ့ကိုတော့မတိုင်ပင်ဘူးစိတ်ထဲမှာကျွန်တော်ဘာဖြစ်လဲစိတ်ထဲမှာရှိတယ်အေးပေါ့လေသူကငါ့ကိုလည်းသူတိုင်ပင်ရတဲ့အထဲမှာမပါလို့ပြင်မှာဘူးအေးပေါ့လေဒါဆိုလည်းသူမတိုင်ပင်တော့လည်းငါလည်းဘာမှအကြံမပေးရုံပဲပေါ့ဆိုတော့ဘာဖြစ်လဲအဲ့ဒီလိုဖယားသခင်ဘက်ကကျွန်တော်စဉ်းစားကြည့်တယ်ဖယားသခင်ကကိုအဲ့လိုခံစားမှာပဲနော်ကျွန်တော်တို့အဖလို့ခေါ်တယ်နော်ဘုရားသခင်ဘာဖြစ်ညာဖြစ်ကျွန်တော်တိုင်ပင်ပဲတချင်းနေလဲဆိုတော့လေနော်အော်ပဲတိုင်ပင်တော့ဆိုရတာပဲဒါမှဘယ်နှခါတိုင်ပင်တယ်လေဘုရားနဲ့နော်အဲ့ကျွန်တော်ပြန်ပြီးတော့ဒီနေ့ဟိုပေးခြင်းပါလေနော်အဲ့ message လေးတစ်ခုပေးခြင်းတယ်နောက်သူ့လက်ထက်မှာလည်းသူဖြစ်ပါတယ်နော်အဲ့ဒီသူကသူ့ရဲ့အားနည်းချက်ပေါ့နော်သူအားနည်းချက်ကသူကတကယ်ပဲအားကောင်းတဲ့သူဖြစ်တာပေါ့နော်ဂေါလိယကိုလည်းနိုင်တယ်သူစစ်မှုကြီးရတယ်ဖိလစ်စတင်းသွားနိုင်တော့အားမလဲအကုန်သူနိုင်တဲ့ခါကျတော့သူကဘာဖြစ်လာလဲဆိုတော့မာနာရှိတယ်သူမှအဲ့ဒီမာနာရှိတယ်အခုခဏပြောသွားလို့ပဲရှိတော့သူကဘာလုပ်လဲဆိုသူစစ်အင်အားကိုသူဘာလုပ်လဲကြီးတွက်ဖို့လုပ်တယ်ကဟာမဟုတ်ပါဘူးတဲ့ကိုတော့မကြွေပါနဲ့တဲ့ဘာလုပ်လဲဒါပေမဲ့စာတန်တိုက်တွန်းနေပြောတယ်နော်စာတန်တိုက်တွန်းတာကိုသူကဘာဖြစ်လဲလိုက်မယ်စာတန်တိုက်တွန်းနေဆိုတော့အဲ့ခဏမှာမာနာတွေဖြစ်ပြီးတိတ်မာနာကြီးဖို့တွေတစ်ခါခါကြတယ်လို့နင်မခံနဲ့နော်ဒါမျိုးကိုနော်ဘာလဲမခံနဲ့လို့ဟုတ်တယ်နော်ဒါတော့ငါ့ကိုတက်နှိမ်တာပဲဘာကျွတ်တယ်ပေါ့အဲ့လိုမျိုးကျွန်တော်လုပ်တတ်တယ်လीနော်ယူမဆိုင်တာပဲဒါတက်စော်ကားတာပဲဘာဖြစ်လဲကျွန်တော်တို့ကအဲ့လိုမျိုးကျွန်တော်တို့လာစွပြီးတာရှိတယ်ဆက်အဲ့တော့ဒါဝိဒ်ကိုလည်းဖြစ်လေသူ့ရဲ့ဆေးရောက်သူဖြစ်လေမလို့အဖဲနဲ့ဖခင်ကလောက်ခိုင်းတာမဟုတ်ဘူးလေသူကသူဘာဖြစ်လဲအေးသူလုပ်တယ်လုပ်တဲ့အခါမှာဖြစ်လေဘုရားသခင်ကအဲ့မှာ3ခုရွေးခိုင်းတယ်3နှစ်အစာခေါင်းပါမလားတဲ့3လရန်သူလိုက်ခံမလား3ရက်ကာလနာဘေးဒဏ်ခံမလားတဲ့ဒီကိစ္စတွေအလုံးနဲ့လူလက်ထဲကိုမရောက်ပါစေနဲ့ကိုတော့အလိုတော်ပဲဖြစ်ပါစေနော်သူစတောင်းတာနော်အဲ့တော့3ရက်ကာလနာဖြစ်တဲ့ခါမှာဒံမျိုးဟိုးမြောက်ပိုင်းကနေဟိုးအောက်ဆုံးဗရရှိဘာအထိဘယ်လောက်ရှိလူ9000တည်တယ်သူ့ရဲ့မာနကြောင့်နော်အများကြီးတည်ရတခါကျွန်တော်တို့ဒီနေ့ဒါကြောင့်မာနတည်ပါဖြစ်လေကျွန်တော်တို့တွေဆုံးရှုံးရတဲ့တယ်လုံးဝကောင်းနေရမရှိနော်အဲ့တော့ဒါကသူ့ရဲ့အားနည်းချက်ပေါ့နော်အားနည်းချက်မှာဒါတွေ့ရတဲ့သင်ခန်းစာယူတာတစ်ခုဖြစ်တယ်နောက်တစ်ခုအားနည်းချက်ကဘာလဲဆိုတော့သူ့ရဲ့မျက်စိတက်မှတ်ခြင်းဗတရှေဘပေါ်မှာသူမျက်စိတက်မှတ်တဲ့အကြောင်းမို့အဲ့ဒီတက်မှတ်တဲ့အရာတစ်ခုဟာသူကောင်းလားမကောင်းလားဆိုတဲ့စဉ်းကျင်ကြတော့သူမရှိတော့တကယ်သူဗတရှေဘကဘာလဲသူများမရနော်သူများမရသူကကြိုက်တော့မရတဲ့ယူခွင့်ရှိတာပဲသူများသားမရလွဲလို့ဒါကိုဘာဖြစ်လဲသူအဲ့ဒါကြောင့်မို့မယ်ဒီဟို prophet Nathan ကလာပြီးဆုံးမတဲ့ခါမှာနော်တထေးတယောက်ရှိတယ်သူမှသူအများကြီးပိုင်ဒါမှမဟုတ်တထေးဧည့်သည်လာတဲ့ခါမှာနော်ဘာဖြစ်လဲအဲ့မဲ့သူတကောင်းနဲ့ရှိတယ်သူမိုက်တော့ရှိတာလေးကိုယူပြီးတော့သတ်စားဖြစ်တယ်နော်အဲ့ကိစ္စမလို့ဒီလူကတော့ဘာဖြစ်လဲသိသိတယ်အဲ့ဒီလူကတခြားမဟုတ်ဘူးကိုအဲ့ဒါကိုတော့ပဲဟင်
ရှင်းပြလိုက်တဲ့အခါမှာသူဘာဖြစ်သွားလဲအဲ့ကမှသူတကယ်ကိုပဲဝမ်းနေသွားတယ်နောင်တရတယ်အဲ့တော့ဒါဝိဒ်ကအမှားနော်အင်မတန်မှဆက်ဆုပ်ယူကြစားကောင်းတဲ့အမှားကိုသူလုံမိတယ်နော်ဒါပေမဲ့လို့အဲ့ဒီအမှားကိုအမှန်မှန်သိတဲ့အခါမှာသူဘာဖြစ်လဲတကယ်ဝမ်းနေပြီးတော့အဲ့ဒီအကြောင်းကလွဲလို့တယ်နော်ကျမ်းစာမှတ်တမ်းတင်တယ်အဲ့ဒီအကြောင်းကလွဲလို့ဒါဝိဒ်မှာအပြစ်တင်စရာမရှိဘူးပြောတယ်ပြန်ကြည့်လို့စံဖတ်ကြည့်ဒါမှမဟုတ်လူတွေတော်တော်များအဲ့ဒါကိုခွန်အားယူတယ်နော်ဒါဝိဒ်လည်းမှားတာပဲဒါဝိဒ်လည်းမှားတာပဲဆိုတော့မှကျွန်တော်တော်များပြောကြတယ်နော်အေးဒါဝိဒ်မှားတဲ့ကြောင့်မို့လဲအကြီးအကျယ်အဲ့ဒီမှာဖြစ်တယ်အကြီးအကျယ်အများကြီးဆုံးမခံအဲ့ဒီရဲ့ပိဆက်ခြင်းအများကြီးရှိတယ်အများကြီးသူရိပ်ရတယ်ဒါဝိဒ်နော်နောက်ပြီးတော့မှဥရိယကိုလည်းဖြစ်တယ်ပရိယေတမျိုးနဲ့သူတာဖြစ်အဲ့ဒီကိစ္စတွေအများကြီးသူ့မိသားစုမှာသူသားတွေပဲနော်အချင်းချင်းတတ်ကြတယ်သူကြားအဲ့ဒီအထဲမှာပဲမောင်နှမချင်းတွေအာမနုန်နဲ့တာမာတို့ကိစ္စတွေပေါ်လာတယ်နော်ပြင်မှာစုံနေတာပဲအများကြီးပဲသူကိုယ်တိုင်လည်းဒီတိုင်းပဲနောက်ဆုံးဘာဖြစ်လဲရန်သူလိုက်တာမဟုတ်ဘူးလေသူ့သားကိုယ်တိုင်ကသူ့ကိုနမ်းသိမ်းပြီးတော့သူနော်အဝတ်တဲ့ကိုထုနဲ့တော်မှာပြေးရတယ်ရှောင်ရတယ်အဲ့ဒါတွေအများကြီးသူခံရပါတယ်အဲ့တော့သို့တော်လည်းပဲသူ့ရဲ့အသက်တာလေးကဘာလို့အဲ့ဒီအမှားကိုအမှန်မှန်သိလာတဲ့ချိန်သူဘာလုပ်လဲနှိမ်ချစွာနဲ့ပြန်ပြီးတော့ဘုရားသခင်စီမှာတိုးပြီးချစ်ကပ်ပြီးတော့အကောင်းဆုံးနဲ့စင်ကြယ်တဲ့နှလုံးကိုပေးပါကိုတော့ဆိုပြီးတော့မှသူကစက်ကပ်ပြီးတော့မှအကောင်းဆုံးစက်ကပ်ခဲ့တာတွေ့ရတယ်အဲ့တော့ကျွန်တော်ကဒီနေ့ဒါဝိဒ်နဲ့ပတ်သက်ပြီးတော့မှပြောစရာတွေအများကြီးပေါ့နော်ဒါမှမဟုတ်လည်းပဲအဓိကပြောချင်တဲ့အရာတစ်ခုကဒါဝိဒ်ဟာယုံကြည်ခြင်းရှိတဲ့လူဖြစ်တယ်နော် man of faith ဖြစ်တယ်ဒါဝိဒ်ဟာချီးမွမ်းတဲ့သူဖြစ်တယ်နော်အင်မတန်ချီးမွမ်းခြင်းမှာ man of praise ပဲသူကဟာချီးမွမ်းတာသူ့လောက်ချီးမွမ်းတယ်မရှိဘူးနော်ဆုလဲဘာဖြစ်လဲတကယ်တောင်းလို့သူ man of prayer ဖြစ်တယ်အင်မတန်ဆုတောင်းလို့သူဖြစ်တယ်နောက်ပြီးသူကတကယ် faithful ဖြစ်တယ်ဘာဖြစ်လဲသစ္စာရှိနော်သူပေးမှာသစ္စာရှိအင်မတန်ချစ်စရာကောင်းတဲ့ quality တစ်ခုရှိအဲ့ဒါဘာလဲဆိုတော့ဖခင်ဗိတ်သိပေးထားတဲ့သူဘယ်တော့မှသူမထီသူထိခဲ့မိတာတော့အဝတ်ကလေးဖြတ်မိတာသူဘာဖြစ်လဲအင်မတန်နောင်တရတယ်ပြောကျန်းစာမှတ်တမ်းရနော်အဲ့ရှောလူရဲ့အဝတ်ကိုဖြတ်မိသူရဲ့ဘိုလ်ချုပ်တွေကနော်ဘေးကနေပြီးပြောတယ်အဲ့သူစီမှာနှစ်ချိန်နော်အဲ့ရတာတစ်ချိန်မှာဆိုလည်းပဲတစ်ချက်ကလည်းပဲထိုးမယ်အများကြီးမထိုးပါဘူးတစ်ချက်လည်းပဲကျွန်တော်ထိုးမယ်အကိုတော့အခုဘုရားသခင်ရတဲ့ကိုတော့ရန်သူကိုတော့ရှိမှကိုအပ်လိုက်ပြီးတဲ့နော်အခုကျွန်တော်တစ်ချက်ပဲလှန်နဲ့ထိုးလိုက်မယ်မလုံးနဲ့သူ့ဟာနဲ့သူဘုရားသခင်ကစီစဉ်မှာသူတေးချင်းဆိုရောက်လာမယ်အဲ့ခါကျဘုရားသခင်ပဲစီစဉ်ပါစေတဲ့မကြည့်ပါဘူးသူတပ်ဖို့အခွင့်ရတယ်တတ်ခဲ့လားမတတ်ခဲ့ဘူးဘုရားဗိတ်သိက်ပေးတဲ့သူကသူမထိဘူးလို့သူပြောတယ်နော်အဝတ်လှီးမိတာမဖြစ်လေနောင်တရတယ်လို့ကျမ်းစာမှတ်တမ်းတင်ထားတယ်အင်မတန်ချစ်စရာကောင်းတဲ့အကွက်တွေဖြစ်ပါတယ်နော်နောက်ဆုံးသူရေတောက်ချင်လို့နော်သူ့ရဲ့ဘိုလ်ချုပ်တွေကိုတွားပြီးတော့ရေကတ်ခိုင်းတယ်ဒါပေမဲ့ရေယူလာတဲ့အခါမှာအဲ့ရေကိုသူရေလို့မမြင်တော့ဘူးဘာလို့မြင်လဲသွေးလို့ပဲမြင်တယ်နော်အသက်စွန့်ပြီးတော့မှသူ့ဘိုလ်ချုပ်တွေတွားပြီးခတ်တဲ့ရေကို तू မတောက်သင့်ဘူးလို့ဆိုရမှာအဲ့ရေ तू မတောက်ဘူးလို့ပြောတယ်အဲ့တော့သူနှလုံးသားကိုကြည့်တဲ့အခါမှာဒါဝိဒ်ကတကယ်ပဲဖြစ်လေချစ်စရာကောင်းတဲ့နှလုံးသားရှိအဲ့ဒါကြောင့်မို့ဖခင်ကသူ့နှလုံးသားနဲ့ညီညွတ်တဲ့သူကိုရှာတယ်လို့ပြောတဲ့အခါမှာနော်သူ့အကြောင်းလေးတွေကိုပေါ့နော်လေ့လာရင်းနဲ့ကျွန်တော်တို့တွေ့ရတဲ့အရာတွေကတော့တကယ်ပဲကျွန်တော်တို့ဒီအသက်တာမှာလည်းပဲခံယူစရာတိဆောက်စရာကောင်းပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ဒါဝိဒ်အကြောင်းကိုခေါင်းစဉ်နော်တက်ပြီးတော့မှ the life of David ပေါ့နော်ဒါဝိဒ်ပေါ့ King David အကြောင်းကိုကျွန်တော်ကဝေမျှတာဖြစ်တယ်ပြောစရာအများကြီးအခုအချိန်ကနော်ကျွန်တော်အခုဆိုရင်မိနစ်40လောက်ကတ်လာပြီဆိုတော့ကြောင့်မို့ဒီတိုင်းပဲရမယ်နောက်တကယ်လို့များနော်ကျွန်တော် online ရမယ်ဖြစ်ဖြစ်ပြန်ပြီးတော့မှအချိန်ကောင်းတစ်ခုရှိအောင်မယ်ဆိုရင်တော့တခြားတော့သူလှုပ်ဆောင်တဲ့အရာလေးတွေကိုကျွန်တော်ပြန်ပြီးတော့မှဝင်ခါဖို့ရှိပါတယ်လို့အဲ့တော့သူနဲ့ပတ်သက်တဲ့အကြောင်းအရာတွေကတော့တခြားတော့မရှိတော့ပါဘူးเนาะအခုတော့ဒီနေ့တော့ဒီလောက်နဲ့ပဲကျွန်တော်ဆုံးသက်ချင်ပါတယ်အဲ့တော့အားလုံးကိုခွန်အားယူစေချင်တာကတော့ဖခင်နဲ့အဆက်အသွယ်အတိုင်ပင်ပြီးတော့မှလုပ်ပါရည်ကြည်ပါတယ်เนาะအခုဆုံးဖြတ်ချက်တွေအခုလုပ်ကြတဲ့အခါမှာမိနစ်တနည်းအားလုံးမှကျွန်တော်လုပ်ဖို့ဆောင်ပဲเนาะတရားနဲ့တွေးတော့သူအဲ့လိုပေါ့သူလူရွေးရမယ်ကိစ္စမှာသူရွေးဖို့အတွက်ခက်ခဲဖြစ်နေတယ်တဲ့ဒါမှမဟုတ်သူ2ယောက်3ယောက်တော့သူအဲ့လိုပေါ့ရွေးထားတယ်ပေါ့နော်အဲ့ဒါဘယ်သူရွေးမှမသိဘူးအဲ့ဒါကျွန်တော်လည်းအဲ့ဒါကျန်းစာထဲမှာနော်စာရေးတန်ချတယ်ဆိုရှိတယ်အဲ့ဒါစာရေးတန်ချပြီးတော့မှပဲဘုရားသခင်တမ်းမှာဆုတောင်းပြီးတော့ဘုရားပဲရွေးပါစေနော်ဆိုတော့အဲ့ဒါသူလည်းသဘောကျတယ်အဲ့ဒါကဲအဲ့ဆိုရင်လည်းအဲ့လိုလောက်အောင်ဆုတော့မှမဲလိတ်လေးတွေလိတ်ပြီးတော့မှနော်ဘလို့ဆရာမဟိုရွေးပြီးပါတယ်ကဲအဲ့ဆိုရင်လည်းပဲကျွန်တော်ရွေးရင်လည်းပဲကျွန်တော်လည်းပဲလူစားတီးနေနော်ဖြစ်နေမယ်မဲလိတ်လည်းကျွန်တော်လည်းမကြည့်ပြရစေနဲ့မဲလိတ်တွေဟိုဘာလဲ
ခွက်ထဲမှာအမြင်ရနေမှာဘုရားသခင်နော်ဒီနေ့လူကရွေးတာမဟုတ်ဘဲနဲ့ကိုတော့ရွေးတဲ့သူပဲဖြစ်ပါစေကိုလက်တွဲလှုပ်ဆောင်တဲ့သူပေါ့နော်ဆိုလှုပ်တဲ့ခါမှာအဲ့ဒါလေးဘာဖြစ်လဲလွယ်လွယ်လေးပဲလေနော်ဘုရားသခင်နဲ့ရွေးတဲ့ခါလို့သူကလည်းသူအဲ့နာဘာဖြစ်မှလဲအုံတော့ချောင်းဒါမလို့တခြားဆက်လန်းလေးရှိသေးတယ်ဆက်မပြောတော့ဘူးနော်အဲ့ဒါနဲ့ပတ်သက်ပြီးတခြားဆက်လန်းလေးရှိဘုရားသခင်ကတော့အမျိုးမျိုးနော်တစ်ခါကျွန်တော်တို့က okay ပြီဆိုလှုပ်တဲ့အချိန်မှာတော့မှစုံစမ်းခြင်းတွေဝင်လာပြီးတော့မှသူ့မှာအဲ့ညာတညာလုံးအဲ့လိုမရတော့အောင်ဖြစ်တယ်နော်အများကြီးရှိသေးတယ်ကျွန်တော်နောက်မှာပဲအခြေကမရှိတော့ကြောင်းကျွန်တော်ဒီမှာဖြစ်မှာပြောချင်တာကဘုရားနဲ့ဘာဖြစ်လဲတိုင်ပင်ပြီးတော့ဘုရားသခင်တကယ်အားကိုးပြီးတော့မှလှုပ်လာရင်အမှားယွင်းမရှိပါဘူးနော်အမှားယွင်းမရှိဘူးဆိုတော့ကျွန်တော်ပြောချင်ပါတယ်မမှားဘူးဗျာနော်အဲ့ဒါတော့အာမခံတယ်ဘယ်သူကအာမခံတာလဲဘုရားအာမကျွန်တော်အာမခံတယ်ခင်ဗျားတို့တကယ်လားဘုရားကိုတိုင်ပင်ပြီးတော့လှုပ်တာဘုရားသခင်ကခင်ဗျားတို့အမှားမလုပ်ပါဘူးနော်အော်စရာကောင်းတယ်ဘုရားသခင်အရောက်တိုင်းမှာကောင်းရင်ပြပါစေ